ချက်တုံဖြူအစိမ့်တမွာကိုနေတိုင်းစားရင်ဘလိုမော်ဆန်နဲ့အာနိသင်တွေရှိတယ်လဲချက်တုံဖြူသည်တရုတ်ရိုးရာဆေးပညာနှင့်ရိုးရာကုထုံးများတွင်အသုံးများသောဟင်းခတ်အမွေးအကြိုင်တစ်ခုဖြစ်သည်ရင်းသည်ဟင်းပွဲများတွင်အယောင်နှင့်အရသာကိုပေါင်းထည့်ရုံသာမကရင်းဤကျွဲဝသောအာဟာရပါဝင်မှုနှင့်လှုပ်ဆောင်ချက်အမျိုးမျိုးအတွက်လူများ၏အာရုံစိုက်မှုကိုလည်းဆွဲဆောင်ပါသည်ချက်တုံဖြူအစိမ့်တမွာကိုနေတိုင်းစားရင်ဘလိုမော်ဆန်နဲ့အာနိသင်တွေရှိလာမလဲကိုခန့်ဆွမ်းအားကိုမြင့်တင်စေခြင်းချက်တုံဖြူတွင်အယ်လီစင်ကဲ့သို့သောစာဖားတဲ့ပေါင်းများကျွယ်ဝစွာပါဝင်ပြီးကိုခန့်ဆွမ်းအားကိုကောင်းမွန်စေပါသည်ချက်တုံဖြူအစိမ့်တမွာကိုနှိစုစားတာကဗိုင်းရပ်စ်နှင့်ဘက်တီးရီးယားတွေကိုတိုးတက်နိုင်ပြီးကျန်းမာရေးကိုကာကွယ်ပေးပါတယ်ခန္ဓာကိုယ်မှအစိမ့်တောက်များကိုဖယ်ရှားစေခြင်းချက်တုံဖြူကိုတဘာဝအစိမ့်ဖြစ်စေဖြစ်လူသိများပါတယ်ကင်းဤထူးခြားသောပါဝင်ပစ္စည်းများသည်ခန္ဓာကိုယ်တွင်ရှိအစိတ်တောက်များကိုဖယ်ရှားပေးခြင်းကိုယ်တွင်အင်္ဂါများကျန်းမာစွာလည်ပတ်မှုကိုထိန်းသိမ်းပေးပြီးကျွန်ုပ်တို့၏ခန္ဓာကိုယ်ကိုတန်ရှင်းကျန်းမာစေပါသည်။ကိုလက်စထရောကိုလျှော့ချစေခြင်းချက်တုံဖြူမှပါတဲ့ပါဝင်ပစ္စည်းတွေကမကောင်းတဲ့ကိုလက်စထရောပမာဏကိုလျှော့ချပေးနိုင်ပြီးကောင်းတဲ့ကိုလက်စထရောအချို့ကိုတိုးစေပြီးနှလုံးသွေးကြောစနစ်ရဲ့ကျန်းမာရေးကိုကာကွယ်ပေးပါတယ်။နှလုံးသွေးကြောဆိုင်ရာယောဂကိုကာကွယ်စေခြင်းချက်တုံဖြူရဲ့သွေးကြောတွေကိုစန့်ကျင်တဲ့ဂုဏ်သတ္တိတွေကနှလုံးသွေးကြောဆိုင်ရာယောဂတွေကိုကာကွယ်ပေးပါတယ်ချက်တုံဖြူတမွာကိုနေ့စဉ်စားသုံးပေးခြင်းဖြင့်နှလုံးယောဂနှင့်လေဖြတ်နိုင်ခြင်းကိုလျှော့ချပေးနိုင်ပါတယ်အစာချေစနစ်ကိုကောင်းမွန်စေခြင်းချက်တုံဖြူဟာအစာအိမ်ရဲ့လှုပ်ရှားမှုကိုမြင့်တင်ပေးနိုင်တယ်လို့အစာချေရည်တွေကိုလှုပ်ဆော်ပေးတဲ့အပြင်အစာချေစနစ်ကိုကောင်းမွန်စေကအစာအိမ်နာတာကိုတတ်တာစေပါတယ်ဆိုင်တူတက်စီပြီးပင်မနှံ့တဲ့မှုကိုတိုက်ဖြတ်စေခြင်းချက်တုံဖြူမှာပါတဲ့အာဟာရတက်တွေကကိုယ်ကာယကြံ့ခိုင်မှုကိုမြင့်တင်ပေးပြီးပင်မနှံ့တဲ့မှုကိုတတ်တာစေပြီးကျွန်တော်တို့ကိုခွန်အားဖြစ်စေပါတယ်ကင်ဆာကာကွယ်စေခြင်းလေးလာမှုများအရာချက်တုံဖြူတွင်ပါဝင်ပစ္စည်းများသည်ကင်ဆာကိုစန့်ကျင်သည့်အကျိုးသက်ရောက်မှုအချို့ရှိကြောင်းအထူးသဖြင့်အစာအိမ်ကင်ဆာနှင့်ဥမာကြီးကင်ဆာကဲ့သို့သောအစာချေစနစ်ဆိုင်ရာကင်ဆာများအပေါ်တွင်တက်ရောက်မှုရှိကြောင်းလေးလာမှုများကဖော်ပြခဲ့သည်သွေးပေါင်ချိန်လျှော့ချပေးနိုင်ခြင်းချက်တုံဖြူမှာပါတဲ့အစိပ်ပိုင်းအချို့ဟာသွေးကြောတွေကိုကျေစေပြီးသွေးစီးဆင်းမှုကိုမြင့်တင်ပေးပြီးသွေးပေါင်ချိန်ကိုလျှော့ချပေးနိုင်တယ်လို့လေ့လာမှုတွေကဖော်ပြပါတယ်နေ့စဉ်ချက်တုံဖြူအစိမ့်တမွာစားသုံးခြင်းသည်သွေးတူးယောဂဝေဒနာရှိများအတွက်တိကျသောထိန်းကြီးတက်ရောက်မှုရှိမည်ဟုမျှော်လင့်ပါသည်ဒါပေမဲ့နေ့စဉ်ချက်တုံဖြူတမွာကိုအစိမ့်လိုက်စားတာကမော်ဆန်နဲ့အာနိသင်တွေအများကြီးရှိပေမဲ့အစာအိမ်ကိုရရန်စေနိုင်တဲ့အလွန်အကျွံစားသုံးခြင်းကိုရှောင်ကျဉ်မှုတင့်တော်တဲ့ပမာဏကိုသတိပြုသင့်ပါတယ်အစာအိမ်နာရှိသဖြင့်သတိထားစားသင့်သည်ရေဘူးရအားဖြင့်ချက်တုံဖြူသည်တဘာဝကျန်းမာရေးအစာအစာဖြင့်အံ့ဩဖွယ်ကောင်းသောအာနိသင်များရှိသည်နေ့စဉ်ချက်တုံဖြူတမွာကိုအစိမ့်လိုက်စားခြင်းကကျန်းမာရေးကိုသာမကကျွန်ုပ်တို့ရဲ့ဘဝတွေကိုပါပိုမိုကျန်းမာတန်ဆွမ်းစေပါတယ်